မင်္ဂလာပါရှင်။ရှင်ညာသူရှင်ညာသားတေဂီတာဖြောပေးပွဲမှာသမီးနေနဲ့ရှင်ညာသူရှင်ညာသားလို့မြည်ရအချင်းလေးနဲ့ဖြောပေးပါရစေ။ဒီချင်းလေးကိုဂီတစာဆုံးကိုလင်းနေကနေပြီးတော့ရေးဆက်ပေးတာဖြစ်ပါတယ်။ကျွန်တော်အော်လီပါတူ
ตีเนมวยจูจูคันซายาเอาจะมาเนี่ย